တရားရေးမှန်တိုင်းပြုတ်ပြက်နေတာတွေကိုတရားဥပဒေစိုးမိုးရေးအဖွဲ့ကဆောင်ရွက်ပေးဖို့အတွက်မန္တလေးမြို့မှာတကူတော်ဆန္ဒထုတ်ဖော်ခဲ့ပါတယ်။ဒီသတင်းကိုတော့ဦးကျော်စေကပေးပို့ထားတာပါ။လမ်း30 64လမ်းနဲ့65လမ်းကြားမှာစက်တင်ဘာလ29ရက်နေ့မနက်7:00နာရီအချိန်ကမိနစ်30ကျော်ကြာတကူတော်ဆန္ဒဖော်ထုတ်ခဲ့တာပါ။အချက်9ချက်ပါဆန္ဒကိုကိုယ်ဆောင်ပြီးဆန္ဒဖော်ထုတ်ခဲ့တာဖြစ်ပါတယ်။တရားစီရင်မှန်တိုင်းပြုတ်ပွဲပြက်စီးနေခြင်းများသမ္မတကြီးဦးဆောင်မှုဖြင့်တရားဥပဒေစိုးမိုးရေးအဖွဲ့ချက်ချင်းဆောင်ရွက်ပေး။နံပါတ်1ချက်တရားဥပဒေကိုမျက်ကွယ်ပြုနေတော့တရားသူကြီးများနဲ့တရားစီရင်ပေါ်ပြားပေးသူများချက်ချင်းဖော်ထုတ်အရေးယူပေး။နံပါတ်3ဆန္ဒဖော်ထုတ်မှုတစ်ခုချင်းစီအတွက်စုံစမ်းဖြည့်ရှင်ရေးကော်မတီဖွဲ့စည်းပေး။နံပါတ်4ဒီဥပဒေပြုရေးမှန်တိုင်းတရားစီရင်မှန်တိုင်းအုပ်ချုပ်ရေးမှန်တိုင်းထိန်းချုပ်မှုမဟုတ်ဘဲနဲ့ဥပဒေပြုရေးမှန်တိုင်းရောလွတ်တော်လွတ်တော်ရောအစိုးရကိုထိန်းချုပ်မှုမဟုတ်ဘဲနဲ့ဒီမိုကရေစီစံချိန်စံညုံးနဲ့အညီထိန်းချုပ်မှုကိုကျွန်တော်တောင်းဆိုတယ်။ဘာကြောက်လဲဆိုတော့ကြားနေရတယ်။အစိုးရကလွတ်တော်ကိုပြန်မိုးခြင်းနဲ့လွတ်တော်ကအစိုးရကိုပြန်မိုးခြင်းနဲ့နော်။နံပါတ်5ဘိုးဘွားပိုင်လေယာမြေတွေပြန်လဲတောင်းဆိုနေတဲ့ထောင်ချခံတောင်းသူကြီးဟုတ်လား။ဟုတ်ကဲ့ခဏတပေါလုံးမြောက်ဒီ900ကျော်ကိုအများဆုံးလွတ်ပေးခြင်း။အခုဆန္ဒဖော်ထုတ်မှုကိုအာဏာပိုင်တွေရဲ့တရားဝင်ခုပြုမိန်နဲ့ပြုလုပ်ခဲ့တာပါ။ကျွန်တော်ကြော်စီပါ